ကဲတရားတို့မြတ်ကိုမနာကြကြသည်မိမိတို့ဘုရားတရားတန်ခါရတနာမြတ်၃ပါးတို့ကိုလက်အုပ်ချီမိုးရှိခိုးပြီးကြရောပေါ့အတိတိအတကအတကလည်းပဲ၅ပါးချစ်ပါစသည်အဖြင့်တရဏဂုံတိလာတွေစောက်တည်ပြီးကြရောပေါ့ သာသနာတော်နှစ်2564ခုနှစ်ကောသတက္ကရာ1382ခုနှစ်ဥဒုဝဒန္တမုဥဒုမုဒွင်ကာလတော်သရင်လမ်းပြကျော်3ရက်2020ခုနှစ်ဆယ်လပိုင်းအောက်တိုဘာလ4ရက်တနင်္ဂနွေနေ့ညတွင်ရန်ကုန်တိုင်းမရန်ကုန်မြို့နယ်မရန်ကုန် ဓမ္မပါဏဂုံကြီးဆွေတော်မြတ်စီတီအဘိဝိဆိုင်ရာထေရဝါဒဗုဒ္ဓတာနာပြုတက္ကသိုလ်ကြီးမှာစီရင်ကျင်းပါတဲ့တရားပွဲပေါ့လေဓမ္မသဘင်ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်းတရား96လေးရောက်သွားပြီ။ကဲတရားပွဲကြီးကိုဘုန်းတော်ကြီးမြတ်စွာဘုရားအာနမောတ္တအစချီတဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့ 3 ချိန်3ကောက်ယုတ်တိလေးမြတ်စွာလက်အုပ်ချီမိုးရှိခိုးလိုက်ကြပါအောင်စို့နမောတတ္တဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာတံဗုဒ္ဓတ္တနမောတတ္တဘဂဝါတော အရဟတောသမ္မာတံဗုဒ္ဓတ္တာသာဓုသာဓုသာဓုတွေ့မိဘိက္ခူတမဝိဇ္ဇာပါကိယသမထဘာဝနာဝိပဿနာဘာဝနာနှမျိုးအကြောင်းတမတိဥဆောင်နေတမထအတတ်ပညာစိတ်ကောင်းနေနဲ့ ဝိပဿနာဘာဝနာပညာဥဆောင်တယ်အသိပညာဉာဏ်ကောင်းနေတယ်ဘုံမုန်တို့ဒီတရားတော်မြတ်ကြီးကိုဒီတရားတော်မြတ်ကြီးဆိုတာလောကမှာကလည်းအတတ်ပညာအသိပညာအသိပညာအတတ်ပညာဆိုတာအားလုံးသိတဲ့အတိုင်းအတတ်ပညာလေးကျင့်ရမှာပဲအသိပညာလေးကျင့်ရမှာပဲ အတတ်ပညာဆိုတာကျင့်တယ်လေပို့တန်ကျွမ်းပြီးတော့ကျွမ်းကျင်လာလေလေပဲကျင့်ရမှာအသိပညာလေးပဲကျင့်ရမှာပဲပို့ပြီးတော့အသိဉာဏ်စွမ်းကားတွေရင့်ကျက်ရင့်ကျက်ရင့်ကျက်လာပြီးတော့ပို့ပြီးတော့အသိတွေတိုးလာမှာပဲနားလည်မှုပို့ရှိလာမှာပဲပေါ့လေဘုံမလုံးနှလုံးသွင်းမိပါမယ် တနေ့ကိုတရားတစ်ပုဒ်တနေ့ကိုတရားတစ်ပုဒ်ဆိုတာဝတ္ထုကြောင့်တစ်ပုဒ်တရားစကားတစ်ခုအဲ့လိုတတ်တန်ဟောဖို့ထက်ဒီတရားလေးကိုပဲတရားလေးဆိုတာတန်ဖို့ကြည်လုံးလုံးနဲ့တက်လုံးလို့ပါဘုံမလို့ဥသားလေးတို့ပါတို့ဒါလိုပဲခေါ်နေကြမို့လို့အောက်ပြီးအောက်ရအမွန်ဆိုဘက်ကဆိုတော့မမေအမေတို့ဘက်ကပေါ့ခွေးလေးတော့မဟဲခွေးသားလေးဆိုတာမျိုးပေါ့လေအဲ့လိုမျိုးဥသားလေးအိုးဆိုလဲအိုးအသေးဆိုဥသား
အတ္တပညာနဲ့ပတ်သက်ပြီးတော့ကိုယ်ဝါသနာပါသလားဝါသနာပိုင်းအတ္တပညာဒီပို့တက်ကျွမ်းအောင်ကျွမ်းကျင့်အောင်အလေးကျင့်လို့ရမှာလားအတ္တပညာတွေနဲ့ပတ်သက်ပြီးတော့ပို့ပြီးတော့ကိုယ်ကဝါသနာပါသလားအလေးကျင့်လို့ရမှာပဲအတ္တပညာတွေတူအောင်မနေ့ကပြောခဲ့တယ်ဆုံးဖြတ်ချက်ချဆုံးဖြတ်ချက်ဆိုတာစိတ်ထားကောင်းတရားတရားနဲ့ဆုံးဖြတ်တာရှိသလို ယုံကြည်မှုယုံကြည်မှုယုံကြည်မှုတကယ်ကိုအတိညာပညာနဲ့ဆုံးဖြတ်ချက်ချတာတွေလည်းရှိတယ်နိနားလည်မှုနားလည်မှုအဲကိုဆုံးဖြတ်ချက်ချပြီးတာနဲ့တော့ရမဖြစ်ပါနဲ့လို့ပြောခဲ့ခရစ်ထက်ပြောကြည်နာကတော့တကယ်အလုပ်တစ်ခုကိုကိုဆုံးဖြတ်ချက်ချလားအကြောင်းအရာတစ်ခုကိစ္စတစ်ခုကိုဒီလိုလုပ်တော့မယ်လို့ စိတ်ကောင်းနဲ့ပဲဆုံးဖြတ်ချက်ချချအတိညာကောင်းနဲ့ပဲဆုံးဖြတ်ချက်ချချတကယ်ချပြီးပြီလား
ชาบีเนาะจิ่นอ่ะเมดีอลีจิ่นเนี่ยปะทะบีพุ่มๆอ่ะตบอจตบอจเนี่ยไปปิ้วออกมาบ่เลยปิ้วตรงเปียวแก่กูล่ะไม่รู้ฮาจูลีสุดาดิเมรุงก็ยกชินกันจิ่ดิเมียนมาบีมาไอ้ขิกะตะรินสาดิโหลจาเนรีโหลสุอย่างฮาจูลีลิเมียนโหดโหลมาเนี่ยเมียนออกกะโหเมตันมาดีๆปุ่มมันอี้บ่เลยเมียนอี้ตะกองโหดโหล ออกก็ဝင်ပြီးมาတာအဲ့လောက်ထိတောင်းတဲ့ဟာကျူလီရသူတို့ခက်ကတော့ဘာအက်ဖက်တွေဘာတွေလုတ်ထားလဲမလုတ်ထားလဲတော့မသိပါဘူးတဘောကိုလည်းနားမလဲဒါမှခါကျူလီကဟာကြည့်ရရင်ဒီလိုမြင်းတော့ကတော့ဒီလိုออกก็ဝင်มาနိုင်လူထက်ပိုဝိတ်သေးတာဟုတ်လူထက်ပိုလည်းမြင့်နေလीမြင်းကအဲ့လိုအကောင်ကြီးတို့มาတဘောကြလိုက်တာခုနှစ်နှစ်ကဥစုဥစုဥပြောတယ် ก็เบี้ยชิมาเลดังงาดังหลอกชิเลยนะอุบะบายมาหาอูยาไอ้โหลหาจูลีก้องไอ้โหลหาจูลีโหลเป็ดขึ้นน่ะบ่รู้ล่ะหาจูลีอ่ะตั้นน่ะไอ้โหลตันน่ะดิไดไม่หาอูตั้วบาลุกขึ้นอ่ะเลยสรุปดีเป็ดล้านจองหาจูลีดีๆลุกดอกมั้ยสรุปบ่เลยดีเป็ดอ่ะญีรีมวยกระเดะก็ตัวมาล่ะญีรีมวยก็ซะสรุปป่อเตยเลยเอ้านี่ไดมาล่ะ อุบโยปยาดาเวไอ้หลุเลจินดาเลยเป็นติมาโกตะนั้นเลดันชีดีล่ะงาตั้นหนองหยอกตีอูเนี่ยฮาจูลีก็งาดาไม่หยอกเลยเอ้าหลุเนไดมาล่ะเนไดมาล่ะเหรอโหว่าเมียนเนี่ยจี้จี้ล่ะดาเวซ้าเดอะตาโตเดอะอัตยวยจี้จี้ล่ะตูก็ไม่มามาล่ะมามาไอ้ตะกูก็ရှိတယ် तू มาနိုင်บ่ตูแลอ้าတော့แท้อซ้าตอกเลยบาดิซ้าอามาบ่ตูอ้าอ้าไม่ย่ออ๋อเนาะลุกออกมาบ่เลย အခုခေတ်အဲဒါတို့ခေတ်ကြတော့ဗာလေအခုတခုလေးကျင်တာလေဟမ်ဟုတ်ဘူးလေကွာကောင်ရောနေလို့ဆိုနာပါဆိုစီရောနေလို့ဟုတ်တယ်မလားတနေ့တနေ့ပဲလေးရိုက်တာအခါ၃တောင်ဆိုတာဟုတ်တယ်မလားရိုက်ဘူးလားတားတို့ဟမ်အခါ၃တောင်ရိုက်ဘူးလားဖယ်လီရိုက်ဘာဘာဟူဟူစိန်ပေါ့လားဘာဟူပေါ့ဘာဟမ် ပြေးတမဟာလေတနေ့တနေ့လေ့ကျင့်ခန်းနေမှာဘဏနာကြီးနေလေလေ့ကျင့်ခန်းနေမှာသူတို့ဒီလိုကြီးတွေသာဖြစ်တယ်ပြောတယ်မလေ့ကျင့်မယ်နဲ့မရဘူးလေဟုတ်တယ်မလားဒါတို့ပြောတော့ဒါဆုံးဖြတ်ချက်ချပြီးတော့ကိစ္စတစ်ခုကိုလုတ်တော့မယ်အောင်မြင်နေတဲ့ဆုံးဖြတ်ချက်ချပြီးကိစ္စတစ်ခုကိုလုတ်တော့မယ်အောင်မြင်နေတယ်ဆိုရင်ကိုမလုတ်လေ့ကျင့်လို့လုံးကိုမလေ့ကျင့်မယ်နေကတော့ မအောင်မြင်ဘူးတကယ်တရားတရားနဲ့ဆုံးဖြတ်ချက်မှန်လားလဲဆိုရင်တကယ်အသိဉာဏ်နဲ့ဆုံးဖြတ်ချက်မှန်လားလဲဆိုရင်လေ့ကျင့်ဖို့ဘယ်သူမှခိုင်းစရာမလိုလေ့ကျင့်ဖို့ဘယ်သူမှခိုင်းစရာမလိုဘုံဘုံလေးအစ်စစ်တော်ဟိုရောက်ပါပြန်တယ်ကွယ်ဒါရဟန်းဖြစ်ပြီးလို့ဆယ်ရက်ကျော်ဟုတ်တယ်ငါးရက်နေရာဖြစ်ဆယ်ရက်လာပြီးနေကျော်လာတရက်ဆိုတော့၃ရက်၆ရက်ရှိပြီပေါ့ 三东也行，叫你们来几个朋友的把楼里来不？不么子，俺当有办的了，前段子俺那里，人家当个朋友的把楼里来了，对啥么子有了？过楼那个收到，过啊，过米把那过你过毛那么过米大叔有下追把伢那说到的，啊，啥子呢？家的，啥子？老家么子了？如把对地说的还是的，对你了，比他妈说的还是的。 ပစ္စည်းတရားဆိုတာသိနေတာရှိတယ်။ပါဠိတိက္ခာဆိုတာသိနေတာရှိတယ်။ဘုရားနေသွားပြီးတော့ခိုးနားထောင်တာပေါ့။တရားစကန်ရတရားစကန်ရပဲစာချနေတဲ့တန်ဃာတွေကတရားစကန်ရမှာတရားစကန်ဝင်ပြီးတာနဲ့နောက်နေကြတော့စာဝါချကြတော့ပါစာဝါကောက်ကြတော့ပါအဲ့ဒါပါဠိတိက္ခာသိနေပါဠိလေးဆိုပုရိသောဂါမံကိစ္စတိပေါ့ ดูดิยัวดูตั้วอีบ่อ่ากวนญมาลูปาลีลูญมาลูกูเปียนี่นานขวัญอังกฤษลุไล่บาราเปียนนี่ล่ะไม่ตะรู้เลยเปียนลุยาล่ะฮะสรุปเปียวลุตะเปียนว่าอังกฤษอ่ะดันเราเลยกูโตดาบ่ถูกดอกกูอินจิเนียร์ไบไบใส่ยามเลยยามมาบ่เลยแต่ไม่วาทนาปานน่ะไอ้ลูกนี่โอ้
ဒီရက်ကဒီရက်ကတရားစခန်းပြီးလို့ဒီရက်ကကျောင်းထဲမှာလှည့်ပြီးလေးလာနေတဲ့ရက်လေးလာနေတဲ့ရက်နှစ်ဖြတ်နောက်ဆိုရင်နှစ်ဖြတ်တစ်ဖက်ကနောက်ဆိုငါးရက်နေ့နောက်ဆိုရင်ဟုတ်တယ်ကြီးနန်းလာတာဟုတ်အဲ့တော့ဘုံမဘယ်မှနေရတော့ဘူးဆိုတော့ဓမ္မယုန်ကြီးကပြီးတရားစခန်ပြီးသွားတော့ဒုံလဘဆိုတော့ပြန်ထွက်ကြတာတွေများတယ်လေမေဖို့မလို့သုံးပါတရွေးရမထွက်ဘူးဥကေတရိနာလည်းမထွက်ဘူးဥတ
ကျင့်တာမလဲအဖိုးမွကြတော့ဘယ်မှာလို့ဆိုသူတို့ကတော့ဟိုးပဲတော့ကြောင့်ဘက်တနေ့ရှင်ကြောင့်ဘက်သွားကြဖိုးမွကြတော့အဲ့ဒီအဝင်နာကဥကျင့်ကူဇရအဆိုတာခုတော့မရှိတော့စွန်းသောကြောင့်မိဖို့ကြောင့်ဖြစ်သွားအဲ့ဒီမှာနေဆိုတဲ့အမိကြတော့အဲ့မှာနေတာတပါးတယ်တရားထိုင်လိုက်တရားနှလုံးသွင်းလိုက်တရားအားထုတ်လိုက်ကြောင်းနဲ့လှည့်ပြီးလေ့လာလိုက်ပေါ့ အဲ့ဒီမှာအိုးတန်ဃာတော်ဒီလိုစာရိပီရိသင်းနေရတာဘာလို့အဲ့လိုသိတာမန်းလေးမှာကြောင်တက်ပြီးမန်းလေးဖုန်းကြီးကြောင်နေအဲ့လိုမရောက်ဘူးစာသင်းစာကြအောင်စကိုင်းမှာနေပြီးမဲ့အဲ့လိုမရောက်ဘူးအော်အဲ့လိုတော့ရတာပါဒါပေမဲ့တရားပဲအားထုတ်ခြင်းစိတ်ကများတာစာသိတယ်လူကြီးမသိဘူးတွေ့မိဘိက္ခူရဓမ္မဝိဇ္ဇာပါကိယအသိပညာဆိုတာရှိတယ်အတတ်ပညာဆိုတာရှိတယ်အတတ်ပညာလည်းကျွမ်းကျင်ရင်လေ့ကျင့်
ကိုသိတာကိုပြောတာလေကိုသူ့ကြာချစ်တယ်ဘာလို့ချစ်တာဆိုသူများပြောတာသေချာလို့မသိပါဘူးအရင်တော့ကစကားစကားတုန်းကဆိုဘလုံးကန်တာလေဘာသူများသူများတွေလိုက်ပြီးခုတ်တယ်ချက်တော့ငယ်တော့ခုတ်တယ်ခေါ်တာပေါ့ကွာသူများချက်တော့တွေလိုက်ရိုက်တာလေတော်တော်စိတ်တူတာလေသူ့ထင်းရင်လေမဲနောက်ကျတော့တော်တော်ကိုသဘောကျစရာယင်ကြီးသူများရံဖြစ်အောင်ထိမ့်ပြတာတွေပဲဖြစ်သွားသေးတယ်လေ ဟုတ်လို့မျိုးကြီးတော့ဖုံဖုံသေးချာသေးတာရဲ့လို့ဟုတ်ပါဘူးအတူတူတွေဆိုတော့ကြင့်ရတာပဲအခုမင်းတို့ပြောတဲ့စီရော်နယ်ရိုးတို့ဘာလို့ဆိုကြင့်ရတာပဲမဟုတ်လားအဲ့တော့ကြင့်နေကြင့်နေကြင့်နေကြင့်ရလားဖာကြီးလားအခုဆုံးဖြတ်ချက်ချပြီးပြီတရားတရားနဲ့ပဲဆုံးဖြတ်ချက်ချအသိဉာဏ်ပညာပဲနဲ့ပဲဆုံးဖြတ်ချက်ချကြကိုဆုံးဖြတ်ချက်ချတာကိုမကျင်ဘူးဆိုရင် ဘာမှတူတယ်မဟုတ်ဘာမှတူတယ်မဟုတ်ဘူးဟုတ်လားဝိရိယအနေနဲ့ပြောရင်ပြောခဲ့ဘူးပါဘာကြီးမဖြစ်သေးတဲ့အကုသို့မဖြစ်အောင်ဖြစ်ပြီးသားအကုသို့တွေပယ်ပြောင်းအောင်မဖြစ်သေးတဲ့အကုသို့တွေဖြစ်အောင်ဖြစ်ပြီးသားကုသို့တွေစတဲ့တဘို့တိုးအောင်ဒါလေ့ကျင့်လာရဲ့အဓိကပဓာနာဝိရိယလေးဒါဆိုကြည်တယ်မင်းညာတကယ်တဘောပေါက်နားလည်ပြီးတော့ဆုံးဖြတ်ချက်ချတာလားချတယ်ချရင်ဂဏိမြင့်နိုင်ရင်ဒ
Tadu da gani da gai jing yin pung mo so diya gho cha dwa ma.
စကားဆိုတော့ဖုံးဖုံးတော့ကကိုပြောချင်တာပြောတာတိတ်ွားသနာအောင်ပါဘူးကိုရှိမှနားထောင်နေသူနဲ့အကျိုးရှိမှဟိုမှန်ပြီးတော့ပြောရတာမျိုးဝါသနာပါလားဟုတ်လားဆုံးဖြတ်ချက်ချပြီးတော့မကျင့်တော့မရဘူးနော်ဆုံးဖြတ်ချက်ချပြီးမကျင့်တော့မရဘူးကျင့်ပြတာကနေပြောကဲကောင်းတာဘာလို့ဖြစ်နေပြော ကောင်းတဲ့စိတ်မွေးတာနဲ့ကောင်းတာကိုဘာလို့ဖြစ်လဲသိသိတာတာခါတိုင်းတက်ဆိုင်တတိတခါလေတော့သတိထားမိပါတယ်အဲ့လိုပါလုံနေတာပုံမှန်လုံနေကောင်းတာကိုလုံတာတော့ဟုတ်တယ်ပုံမှန်လုံလို့ထူးထူးခြားခြားဘာကောင်းတာပို့လုံမိပဲဒါမှမဟုတ်ကောင်းတာလုံတဲ့ထဲမှာမကောင်းတဲ့စိတ်ဝင်လာသေးတယ်အဲ့လိုအဲ့လို ကပိလိုက်လို့မပြလိုက်ဘူးကဲစိတ်မညစ်ချင်တဲ့သူကနေ့စိတ်ညစ်ရတယ်ပေါ်သေးလားဟမ်မပေါ်မပေါ်တာဆိုတော့ပေါ်စီအနဲ့မကြုံလို့လားအဲ့လိုပဲဖြစ်မှာပေါ့ဒီနေ့ကတော့ဘာမှကိုကတတိတရားကိုငါစိတ်ညစ်မခံဘူးငါစိတ်ညစ်မခံဘူးဆိုရွတ်တာမဟုတ်ဘဲနဲ့လေကဲပေါ်တယ်ပြောဟာညီလေးကိုတော့တတိပေးလိုက်တယ်ညီလေးလို့စိတ်တော့ မညစ်နဲ့နော်လို့အညစ်မခံနဲ့လို့ဒါဟိုဖြစ်နေတယ်လို့အဲ့လိုတော့ပြောလိုက်တယ်ညီလေးကိုအဲ့လိုပဲပြောလိုက်တာဟုတ်လားသူကောင်မလေးနဲ့ရမ်းမဖြစ်နဲ့ဟုတ်အတော့ပါဟမ်အဲ့ဟာအဲ့လိုတော့တတိပေးလိုက်လားဟုတ်ပါပြီတတိပေးလိုက်ညာသူများတတိပေးတယ်ဆိုရင်ကိုတတိရှိလို့ပေါ့လေကဲပေးလိုက်စမ်းကဲအခုတို့အဖြစ်မခံနေနဲ့ လို့ စိတ်ထဲတော့တွင်းတာဗျမကောင်းတာမလို့မကောင်းတော့တော့ဒါပေမဲ့မကောင်းတာနဲ့မကြုံလို့လားဟာဘယ်လိုလဲမသိအဲ့လိုじゃဟိုမတွေးဟိုမတွေးတာပေါ့ဒီနေ့မတွေးမိဘူးအေးအေးအေးဟုတ်မလားဟုတ်ပြီဟုတ်ပြီအင်းပြောစရာလေးတွေပေါ်လာတယ်ကွာတရားလမ်းကြောင်းကတပိုင်းပေါ့လေဒါတို့ဒါလေးကိုတကယ်ဆုံးဖြတ်ချက်ချပြီးလေ့ကျင့်ပြီးသမ်းမှာဟုတ်လားဒါလေးကိုဆုံးဖြတ်ချက်ချပြီးလေ့ကျင့်ပြီးသမ်းမှာ အဲ့လေ့ကျင့်တဲ့နေရာမှာစိတ်မညစ်ချင်တဲ့သူကလည်းမညစ်ဘူးကုသိုလ်လုပ်ချင်တဲ့သူကလည်းအနောက်ရှက်ငင်းငင်းလှုပ်ခွင်းရတယ်အကုသိုလ်မဖြစ်ချင်တဲ့သူကလည်းအကုသိုလ်ကိုမဖြစ်တော့အောင်နေနိုင်တယ်ဆိုတာပုံဝင်ချင်းကောင်းလို့လည်းဖြစ်နိုင်တယ်ဟုတ်လားအပေါင်းသင်းကောင်းလို့လည်းဖြစ်နိုင်တယ်အစားအသောက်တွေအဆင်ပြေလို့လောကအဆင်ပြေတာများလို့လည်းဖြစ်နိုင်တယ်ပေါ့ အစင်းပြေတာများတို့လည်းဖြစ်နိုင်တယ်အစင်းမပြေတာကြုံရင်တော့ကိုယ်နှလုံးသွင်းကောင်းလို့လေကိုယ်ဆုံးဖြတ်ချက်မပြောက်ဘူးပေါ့တခါတည်းကြတယ်လေခက်တာကကုသိုလ်ဘယ်လောက်လှုပ်ချင်လှုပ်ချင်ပတ်ဝန်းကျင်ကအခွင့်မပေးဘူးကုသိုလ်လှုပ်ခွင်းကိုမရအောင် ဟိုတနေ့ကပြောခဲ့တယ်လို့ပဲဖះသွားကြောင်းတဲ့ဥပုပ်ရက်တည်းပဲရတော့မှာတော့ကိုယ်ရင်ဖះပဲကိုယ်ရှိကိုရတာမျိုးပဲဖြစ်တော့တယ်အာကိုယ်ရင်ဖះရှိကိုလည်းဖះရှိကိုတာပါပဲဘုန်းကြီးကြောင့်ဖះရှိကိုလည်းရှိကိုတာပါပဲဖះသွားတက်ပြီးတော့ရှိကိုရတယ်ရှိကိုတာပါပဲလို့လွယ်လွယ်ပြောရင်တော့ပြောကြဖို့တူးမှမတူတာဘဝကျင်ခါအချိန်ဤကုသိုလ်ရဲ့ကိုပဲကြီးနေဆိုတော့ ကိုမပုံဝင်ချင်ကကုသိုလ်လွယ်လွယ်ရဖို့ကိုမပေးတဲ့ပတ်ဝန်းကျင်ရှိသလိုလွယ်လွယ်ရတဲ့ပတ်ဝန်းကျင်လည်းရှိတတ်တာပေါ့လေအဲ့ဒါလိုပဲအကုသိုလ်မဖြစ်အောင်ကိုအထောက်ပံ့ပေးတဲ့ပတ်ဝန်းကျင်အတိုင်းဝိုင်းရှိသလိုအကုသိုလ်ကိုဖြစ်နေရတဲ့ပတ်ဝန်းကျင်အတိုင်းဝိုင်းမျိုးလည်းရှိတာပဲရှိတာပဲအဲ့တော့စိတ်ကိုအလကားနေရင်ကိုစိတ်ညစ်စရာတွေကြီးပဲ အလကားရရင်ကိုစိတ်ညစ်စရာတွေကြီးပဲပတ်ဝန်းကျင်အတိုင်းဝိုင်းကမြင်နေကြားနေတွေ့နေရတာတွေရှိသလိုစိတ်ညစ်စရာကိုတစ်ခါမှမကြားလိုက်ရဘဲနဲ့တမဏီကုံသွားတာတွေရှိတယ်လေအဲ့တော့ဒီပတ်ဝန်းကျင်တို့အတိုင်းဝိုင်းတို့ကလည်းတို့သေးတယ်ဒါဟုတ်တော့ဘုရားဘာသာအနေနဲ့ပြောရင်တော့အကျိုးပေးကောင်းတယ်ပြောတာပေါ့ကွာအကျိုးပေးကောင်းတာပေါ့ဒါတို့စိတ်မညစ်အောင်နေခြင်းလဲနေလို့ရတဲ့အခြေအနေလေဟုတ်လားက
လုံးလို့ရတဲ့အခြေအနေလေးအခုတို့မဖြစ်အောင်နေခြင်းလည်းပဲနေလို့ရတဲ့အခြေအနေလေးဒါအကျိုးပေးကောင်းနေတဲ့ခေါ်တယ်အဲ့လိုအကျိုးပေးမျိုးကရဖို့မလွယ်ဘူးပေါ့နားရဖို့မလွယ်ဘူးပေါ့တချို့ဆိုရင်နေတူတူကအိုးမိုးလေးမချုံမချောင်းမိုးလေးမချောင်းနေဘူးမချောင်းဘိုးရောမချောင်းတော်တော်တော့သွားနေရတဲ့သူတွေအခုသွားတာနေသွား ตอนน่ะเนตัวไอ้โคลกุตุลงเล่นยาได้เดี๋ยวกุตุลงเล่นยาดาเว้ยだแม้พยายามตัวจ้องแต่กุตุမျိုးหมုပ်เว้ยเนี่ยกูลงนี่จ้ะอလုံးမျိုးหมုပ်เว้ยเนี่ยไอ้เนี้ยมาหนีเนี่ยยาดากูอโจไปก้าวน่ะล่ะดาตะบိုင်းท่าไล่ดอลิตะบายไปเปียวๆตาโตอนีเนี่ยดีมาซုံးဖြတ်ချက်ก็တော့ฉะไล่ไปสู้บาโตฉะไปเนาะกูน่ะไก่ดาดาเว้ยกูน่ะไก่ดาดาเว้ยสู้တော့ซုံးဖြတ်ချက်ฉะไปหอบปี ไอ้ซုံးဖြတ်ချက်အတိုင်းซုံးဖြတ်ဒီကိုမနေ့ရံမင်းဖြစ်နေလို့ပြောခဲ့တာအခုซုံးဖြတ်ချက်အတိုင်းကိုကျင့်နိုင်သလားကိုကျင့်နိုင်သလားလေ့ကျင့်ရမယ်အတတ်ပညာဆိုတာလေလေ့ကျင့်ရမှာပဲအသိပညာဆိုတာလေလေ့ကျင့်ရမှာပဲဒါပေမဲ့အတတ်ပညာနဲ့အသိပညာလေ့ကျင့်မုံရင်းတော့နည်းနည်းကွာ กว่ากว่าอันนั้นปัญญาลีจินเนี่ยญาณเนี่ยมาตรุโกยไหนในตังสีเสร็จจิรอไอ้ทุกข์สิ่งบ่ล่ะหรอไอ้ตรุโดดิซีโรเดโรโจองตุเปียวน่ะบ่เลยเปียวรอดิลูกโลกมันลูตุลูซันโลขอว่าเรามาบ่เลยตรุตุเนี่ยแท้ตาเด้ตรุนี่ผิดตา သူတို့တော်တော်လေ့ကျင့်ကြတာပဲသူတို့တော်တော်လေ့ကျင့်ကြတာပဲလို့ပြောတယ်ပြောလို့တဲ့ဖုံမှုကဒီတရားစကားလေးပြောခြင်းစိတ်ပေါ်လာတာပါဒါတို့လေ့ကျင့်စမ်းမှာအတတ်ပညာကိုကျွမ်းကျင်တဲ့ကျွမ်းကျင်အောင်လေ့ကျင့်မလားဒါတို့အတတ်ပညာတစ်ခုဂိုင်လိုက်လက်ဂိုင်လက်စုပ်လက်ဂိုင်ရှိတယ်ဟုတ်လားအသိပညာကိုပို့ပြီးရင့်ကျက်တာအောင်ပို့ပြီးနားလည်လာအောင်လေ့ကျင့်စမ်းမှာ ถ้ารู้บ่าวเลี้ยงมาเลยอัตติปัญญาโอ้เลี้ยงมาเลยอธิปัญญาโอ้เลี้ยงมาเลยอธิปัญญาโอ้เลี้ยงมาเว้ยมะนี่ก็เปี่ยวแก่ตะโลสู้ยินโกตระตะยาเนี่ยส่งแฟ่แฉ่ๆไปบิโกอธิญญาปัญญาเนี่ยส่งแฟ่แฉ่ๆไปบิไอ้นี่ส่งแฟ่แฉ่ๆได้อลุโกรอส่งแฟ่แฉ่ๆอยู่นั้นปีวุหนอหอบล่ะไทเนยုံเนี่ยတော့บ่ามาเลี้ยงมาเลี้ยงมุไม่ใช่เว้ยเนี่ยတော့ไม่อยากไหนเลี้ยงจินซ้ํามา ผมมันมีดีผมมันเอามาไอ้กูนั้นโหลีดีนั้นโหลนี่แหละอันนี้นั้นโหลนี่แหละไอ้หนอกพี่มามรรคาเป็นสิดิอุ้ยเมนโหลอุพุทธโหลอุพุทธก็ตารู้มันมีไล่ตอกส่งตัวชายอุ้ยเมนโหลอุไตเมนโหลสุดแล้วพุทธโหลดูอ่ะ ตัวกูดันเสร็จแล้วกระเดกบอลลีวอลเลยยื้อสินนี่ผิดล่ะสกายไดน์เลยยื้อสินบอลลีวอลก็สกายก็นําเมย่าเราตรุอ่ะอีบอลลีบลูวิวตุ๊ตุ๊กว่าล่ะเนี่ยดูเนาะตรุลีจิญญะเลยไอ้หลุผิดพวกอ่ะลีจิญญะเลยไดน์เนี่ยบีเนี่ยส่วนพม่าไอ้ตรงอ่ะหลูโหเนี่ยส่วนบาเปียวๆบอลลีวอลอพั่วซิ้นออกมาเลยส่วน ဘလုံးဝင်ရောက်မှာအလုံးနဲ့စောရောက်နေဘလုံးဝင်ရောက်နေပြီပဲဖုံမောအားကစားရုံနဲ့ရောက်နေပြီပဲဖုံမောတို့အိမ်နောက်ဖက်ကချမ်းသာကြီးတောင်းပေါ်ဆိုသူတို့ပြည့်တဲ့ပြည့်စင်ကိုင်တွတ်မှတွတ်သူတို့ကြည်ပြီသူတို့အဲ့တော့သူတို့ကိစ္စအတွက်သူတို့အဖေရလဲအားပေးတာဟုတ်အမေရတော့ပြုံပြုံပြုံပေါ့အဖေရလဲအားပေးအိုးပြည့်တဲ့ပြည့်စင် ไปดีทําบีปี้เตปี้ซิที่ลูจิตက်ဖို့တော့မလွယ်တဲ့ဟာကိုပြည့်တဲ့ပြည့်စင်လောက်လို့ရတာလေနောက်ပြီးတော့သူတို့ဒရီဘောလီဘောရိုက်လို့ရှိရင်တုံးတယုံဘောလီဘောဆိုရင်ဘောလုံးဘောလီဘောလုံးဆိုရင်ဒီအပေါ်ကနေတို့စမက်ဆွဲလိုက်တာနဲ့အောက်ထိပြီးဘလတ်ဆိုကွဲတဲ့ထိရိုက်နိုင်တယ်ရိုက်နိုင်မှာပေါ့ဘာလုံးလာတော့ဆိုတော့သူတို့လက်မှာတရေပင်ကြီးပတ်တယ်လေဒီကိုအိမ်နောက်မှာရှိတဲ့မန္တကာပင်ကိုလက်
ကိုယ်ဘီလကန်နေတို့ရိုက်နေတာကိုင်အားတိုင်းဘယ်ညာရိုက်လိုက်ဘယ်ရိုက်လိုက်ဘယ်ရိုက်လိုက်ညာရိုက်သူတို့ကြည့်ပြီးဖုံဖုံဟာအမ်ကြောက်ဟုတ်ကိုကြီးတွေဘယ်လောက်ဆက်လက်ရှင်ဖြစ်ဖြစ်အမ်ကြောက်ကိုကျင်ခိုင်ကျင်မောင်းလက်ကပြန်မှန်ပြန်မှန်နေဘာလုပ်မှာတော့မပေါ့ ဘာလို့ကောင်းလဲအာကြောင်ကြည့်နိုင်မအောင်ဒါမျိုးကြီးတော့အမလီသူတို့ဆိုရင်ကြည့်ဖုံဖုံတွေဘယ်လောက်တန်တော့ကြိုင်မင်းဦးမင်းဆိုရင်တန်မှာပေါ့ခုလေလောက်နေတော့ညနေတိုင်းကစားနေတော့ရှိနေတယ်အဲတနည်းအားအစဉ်တန်းတစ်ခုခုရောက်လာအောင်တော့ထူးထူးခြားခြားဖြစ်ချင်တော့ကျင့်ရတာပေါ့ ဖုံးမအလေးကျင့်ဝါဒနာမပါဘဲနဲ့ဖုံးမမကြည့်နေမှုလည်းပြောသေးတယ်ဒါတို့ကြတော့ဒီတရားဘာလို့ဟောတာလဲမေးရမှာမေးမှာလားဟုတ်ကဲ့မေးလေးကိုင်းပြီဘာဖြစ်လို့ဟောရလဲဘယ်ဟာတို့ဖုံးမအလေးကျင့်ဝါဒနာမပါဘဲနဲ့ပြီးတော့ကျင့်ခိုင်း ပြန်မေးစမ်းတမ်းမိခိုင်မေးတာရမလို့ရမလို့ဟောဖုံးမအလေးကျင့်ဝါဒနာပါပါပဲနဲ့တပီးတော့ဘာဖြစ်လို့ကျင့်ခိုင်းတာလဲအဲ့ဒါကဖုံးမမေးခိုင်လို့ဖုံးမလေသွားထားတဲ့အတိုင်းသားသွားတာနေစကလုံးရောပါရောတတ်စိတ်တည်းရှိတဲ့အတိုင်းအခုဖုံးမပြောပြီးကဲဝီမင်းတို့ကြတော့ဒီလိုလေးကျင့်နေဘာညာတို့တို့ဘော်လီဘောဖြစ်တယ်ဖုံးမဘော်လီဘောရိုက်တို့လိုပဲဖြစ်မှာ ကျင့်မှမကျင်တာဟုတ်ရိုက်တော့ရိုက်တာပေါ့ဘော်လီဘောကတော့မိစံကအဲ့ဒီပုံမှာခုနကစကားကိုပဲဖုံးဖုံးစကားနဲ့မမင်းနဲ့တန်းစိတ်တဲ့မေးကျင်တဲ့စိတ်ရှိရင်မေးအဲ့ရှိတဲ့အတိုင်းတပီးတော့မင်းဆိုရင်ရောလေ့ကျင့်မလားဒီကောင်းတာနဲ့ပတ်သက်ပြီးတော့လားအဲ့ဒီဘော်လီဘောလားဘော်လီဘောရေမဟုတ်လေသူတို့လေ့ကျင့်တာမျိုးပေါ့ ကိုစိတ်ဝင်စားရင်ဒီမကျင်ဘူးရှင်းနေရောဟမ်ကိုစိတ်ဝင်စားရင်စိတ်ဝင်စားလို့သဘောကျတယ်သူလေ့ကျင့်မှာပေါ့တတ်ဘယ်ဟာစိတ်ဝင်စားလဲအော်စိတ်ဝင်စားတာတွေကတော့တောင်မတူကြဘူးအေးဟုတ်ပြီလက်ခံမယ်ဟုတ်ပြီကဲဘယ်ဟာစိတ်ဝင်စားတာလဲဘယ်ဟာစိတ်ဝင်စားကိုသိဖာသိကုစနေရတာမကြတော့ဘူးအော်သိတဲ့ကောင်အေးစည်းနေရတာကိုနည်းနည်းစိတ်ဝင်စား အေးစည်းနေရတာကိုစိတ်ဝင်စားတယ်လို့ပြောတာတည်းဆိုင်အေးစည်းနေရတာပြင်ရတာကိုစိတ်ဝင်စားတယ်လို့လည်းစမ်းတရားအဲ့လိုများပြောရင်ကျေနပ်လားမကျေနပ်ရင်နောက်တစ်မျိုးလှည့်ပြောပြင်ရတာမဟုတ်ပါဘူးပြောတော့မယ်အတတ်ပညာကိုမလေးကျင့်ခြင်းပေမဲ့အသိပညာကိုလေးကျင့်ခြင်းစိတ်ပေါ်တယ်ဟုတ်လား အတတ်ပညာကိုမလေးကျင့်ခြင်းပေမဲ့အသိပညာကိုလေးကျင့်ခြင်းစိတ်ပေါ်တယ်အတတ်ပညာသူတို့လောကအတတ်ပညာတွေကိုမလေးကျင့်ခြင်းပေမဲ့လေးကျင့်စိတ်မရှိပေမဲ့ဘုံဘုံတို့လောကတဘောလောကတဘောနဲ့ရှင်ပြီးဓမ္မတဘောနဲ့တွဲပြောရင်စိတ်ကောင်းမွေးတာကိုလေးကျင့်ခြင်းစိတ်ရှိတယ် ညံကောင်းမွေးတာကိုလေ့ကျင့်နေသိရှိတယ်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့လေ့ကျင့်နေသိရှိတယ်ရုပ်ခန္ဓာကိုယ်ကောင်ကြီးနဲ့တော့လေ့ကျင့်နေသိမရှိဘူးတအားတို့တကယ်ဆုံးဖြတ်ခဲ့တဲ့မနေ့ကဆုံးဖြတ်တဲ့အဆုံးဖြတ်စိတ်မညစ်ချော်ဘူးစိတ်မညစ်ချင်ဘူးကောင်းတာပဲလုပ်ချင်တယ် မကောင်းတာအဖြစ်မခံနိုင်ဘူးဒီဆုံးဖြတ်ချက်တွေဟာကိုယ်ကောင်းကြီးဆိုင်ရာအဓိကလားစိတ်ပိုင်းဆိုင်ရာအဓိကလားကိုယ်ကောင်းကြီးဆိုင်ရာအဓိကလားစိတ်ပိုင်းဆိုင်ရာအဓိကလားဒွေမီဘိက္ခူဓမ္မဝိဇ္ဇာဘာဂိယလောကမှာကိုယ်ကောင်းကြီးဆိုင်ရာလေ့ကျင့်လေ့ကျင့်လေ့ကျင့် အလေးအကျင့်နေနဲ့လေ့ကျင့်သွားရင်တောင်မှကဘာမှဘလို့အဆင့်ဟိကဘာမှဘလို့အဆင့်ဟိလို့ရှိသွားလိုက်ကြတာစိတ်ပိုင်းဆိုင်ရာတော့လေ့ကျင့်နေသိရှိတယ်စိတ်ကောင်းမွေးတာ
Nyang bain sai yang ho, li jin yang zai shi le, nyang bain sai yang ho. Takhu ro shi le na yi. Lu gong yi duet li jin na miye ma ma ni re ha ju li miyo. Le wei yong ne ma, miye le wei to ni re. Ka siya kli ro. Jufri siya ro, jofu me no. Bilu re ji in ti re, daru biyo ni re. Hussein Boro, Si Ronaldo, Messi, Sodari. Through legend, be a dire. Say, gong legend, need a do, be a dimala. Nyang gong legend, need a do, be a dimala. Taru meji megway to come me, Pigeon lepsi, my pigeon lepsi. Oza anane bioram hopu. Taruya six and I would be on. Lugong yi down ding, bido, elu take down ya on leeching at an e. Sing leeching at an e, bear cut it in e. Bear commit in e. Pit is a jan. Pigeon you do. Pire bon tap me, mamma. စိတ်ပိုင်းဆိုင်ရာလေ့ကျင့်ပူခတ်မှာပေါ့မဟုတ်ဘာလို့လဲဆိုတော့တပည့်တော်ခုနကလေးအတွေ့တစ်ခုပေါ်လာကြတယ်တော်တော်ကြီးကိုဝါနေရပါတော့နော်ဝါလုံးနေတာဒါကကိုပိုင်းကိုအကြေးကိုပိုင်းဆိုင်ရာလေ့ကျင့်အောင်လို့ဟိုလောရတာပူလို့ရတယ်ဆိုရင်အဲ့ဒါလောက်လိုက်လို့ရှိရင်ပိန်သွားမှာအခုကစိတ်ပိုင်းဆိုင်ရာပူခတ်တယ်လို့ယူဆတာတပည့်တော်ပိန်ကျင်တဲ့စိတ်အခန်စိတ်ထဲကိုပြင်းပြင်းထန်
ငီလေးနဲ့တန်းနေတာတထက်ထက်ဖြစ်နေပေါ့ဒါလည်းအဲ့လိုမျိုးစိတ်ထဲမှာအဲ့လိုဖြစ်တာပေါ့အဲဆိုတော့ဒီခန္ဓာကိုယ်ပိုင်းဆိုင်ရာလေ့ကျင့်မှုကြတော့စိတ်ပိုင်းဆိုင်ရာမပိုင်းဘယ်လိုမှမဖြစ်နိုင်ဘူးပေါ့ဒါတို့ကိုရက်ကက်ရိုက်လဲအဲ့တော့စက်တောင်ရိုက်လဲဒီအစာတော့ကဒါရိုက်ချင်တာမှမဟုတ်တာနောက်ပိုင်းကြတော့မှရိုက်ချင်စိတ်ဖြစ်လာလို့ရိုက်ဖြစ်သွားတယ်ပေါ့အဲ့
ဘယ်ဟာအားကြလဲပြေးလိုက်မင်းကိုရိုးစိတ်ပိုင်းဆိုင်ရာလေ့ကျင့်တာနဲ့ကိုယ်ပိုင်းဆိုင်ရာလေ့ကျင့်တာနဲ့ဘယ်ဟာကိုအားကြလဲကိုယ်ပိုင်းဆိုင်ရာလေ့ကျင့်တဲ့သူလည်းပဲတကယ်ကျွမ်းကျင်ပြီးတော့လေလေ့ကျင့်ထိတ်တန်းရောက်တာပဲကိုယ်ပိုင်းဆိုင်ရာမှာသူ့အတက်ပညာတွေနဲ့သူ့ခန္ဓာနဲ့သူ့ပေါ့ ဖုံးဖုံးကတော့ကိုယ်ပိုင်းဆိုင်ရာလေ့ကျင့်တာကိုအားမကြခဲ့ဘူးစိတ်ပိုင်းဆိုင်ရာလေ့ကျင့်တာကိုတော့အားကြခဲ့တယ်ဘယ်သူတွေစိတ်ပိုင်းဆိုင်ရာလေ့ကျင့်လို့လဲလို့ကိုမသိဘူးဒါပေမဲ့သူတို့ကြည်ပြီးသူတို့ကခန္ဓာကိုယ်တောင့်တင်းခိုင်မအောင်သူတို့လုပ်ငန်းသူတို့ဖြစ်ချင်တာနဲ့သူတို့အောင်မြင်နေတာနဲ့သူတို့အတူကိုင်းနေတာလုံနာချွေးတတိတိနဲ့အိုးအားမကြဘူး ဒါမြေကိုလည်းပဲလေ့ကျင့်ခန်းတော့လုပ်ချင်တယ်ဘာလေ့ကျင့်ခန်းလဲစိတ်ပိုင်းဆိုင်ရာလေ့ကျင့်ခန်းလုပ်မယ်စိတ်ကောင်းမွေးတဲ့လေ့ကျင့်ခန်းလုပ်မယ်အသိဉာဏ်ကောင်းမွေးတဲ့လေ့ကျင့်ခန်းလုပ်မယ်ကိုယ့်ကိုယ်ကိုစိတ်လုတ်ခိုက်တယ်ကွယ်ဟုတ်လားငါတို့၆တန်းကလေးကတရားအထုတ်တယ်ဆိုတော့သူတို့နဲ့မဆိုင်သေးဘူးကိုယ့်ကကိုယ်ဘယ်ရပါလာတာအခုလက်တစ်ဖြစ်အခုတို့ကလေးတသိန
ကိုယ်ပိုင်းဆိုင်ရာလေးကျင်တာနဲ့ကိုယ်ပိုင်းဆိုင်ရာလေးကျင်တာနဲ့ဘယ်ဟာပိုခက်မဲ့ထင်လဲဆိုရင်သူတို့ကစိတ်ပိုင်းဆိုင်ရာလေးကျင်တာခက်တယ်တဲ့သူဝါရကမပိန်လို့ကြံကြောင်းဟုတ်လားဒါပေမဲ့ကိုယ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာလေးကျင်တာဘယ်ဟာဝါဒနာပါလဲဘယ်ဟာမပါဘူးလား မနိုင်ဖြစ်ရင်ပါတဲ့ချိန်ပါလိုက်မပါတဲ့ချိန်မပါလိုက်ဖြစ်နေဟုတ်ဘူးပါတယ်လို့ဖြည့်ပြီးဆိုရင်လုတ်ပြီလေဟုတ်ဘူး
မလုတ်လိုက်မလုတ်လိုက်ဆိုတာတကယ်ကြတော့ရှူဝါမဖြစ်သေးလို့ပေါ့ဒွေမေဘိခွေဓမ္မဝိဇ္ဇာဘာကိယဆိုတဲ့ဒီတရားတော်မြတ်ကြီးဟာဖယားအဆုံးမတွေဟာလူကောင်းကြီးတန်ဖို့မဟုတ်ဘူးလူကောင်းကြီးတန်ဖို့အဓိကမဟုတ်ဘူးစိတ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာတွေကိုယ်တော်လာမင်းကြီးကိုယ်တော်လာမင်းကြီးဗာလဲစိတ်တကောင်နဲ့ဆန်တစိတ်ဆိုတာပဲ အစားအသောက်ကြီးတာတော့စိတ်ပိုင်းဆိုင်ရာကိုကျင့်ခိုင်းရင်းကျင့်ခိုင်းရင်းနဲ့အစားအသောက်တွေလည်းရော့ရော်သွားတာပဲခန္ဓာကိုယ်လည်းဖိမ့်ပိမ့်သွားတာပဲဘုဒ္ဓနဲ့ဒီကောသလမင်းကြီးအဲ့တော့ပြောချင်တာအဓိကကတအားအထုတ်တယ်တရားအထုတ်တယ်တရားအထုတ်တယ်လို့ပြောတယ်ဘာဝနာနဲ့ပြောရင်တမထဘာဝနာဝိပဿနာဘာဝနာလို့ပြောတယ်တကယ်တမ်းကျတော့အဲ့ဒါစိတ်ပိုင်းဆိုင်ရာလေ့ကျင့်တာပဲ သမထအားဆိုတာစိတ်တက်ကောင်းလေးလေ့ကျင့်တာဝိပဿနာဆိုတာအသိဉာဏ်ကောင်းလေးလေ့ကျင့်တာထပ်ပြောမင်းတော့အရေးကြီးလုံးလို့ဘာဝနာအလုပ်အားထုတ်တယ်သမထဘာဝနာဝိပဿနာဘာဝနာအလုပ်အားထုတ်တယ်ဆိုတာစိတ်ပိုင်းဆိုင်ရာလေ့ကျင့်တာပဲစိတ်ပိုင်းဆိုင်ရာလေ့ကျင့်တာကိုသူများမမြင်ဘူးနော်စိတ်ပိုင်းဆိုင်ရာလေ့ကျင့်လို့ စိတ်စွမ်းအားတွေအကောင်းလို့အထက်တန်းရောက်လာတာလေဘေးလူသိမှာမဟုတ်ဘူးဘေးလူသိမှာမဟုတ်ဘူးစိတ်တမန်ဆိုင်ရာဟိုလူကောင်းကြီးတော့လူကောင်းကြီးဆိုင်ရာလေ့ကျင့်အကောင်းလို့တန်မာရင်ထိတ်တန်းရောက်တာလောကမှာရှိတယ်လေလူတွေကပဂရိမျက်စိနဲ့ကြည့်ပြီးတော့စိတ်မျက်စိဉာဏ်မျက်စိနဲ့အကြည့်နဲ့ကြရှာတော့စိတ်ပိုင်းဆိုင်ရာလေ့ကျင့်တဲ့ပုံကိုယ်တွေကိုတမုထမှမသိတာတွေတော့ဘူးလေးစားဖို့ကြင့်နေတာမ
ကိုယ်ပိုင်းဆိုင်ရာကိုယ်ကာယပိုင်းဆိုင်ရာကိုတမ်းမှထွားကြအောင်လေ့ကျင့်ရသလို တချို့ပုဂ္ဂိုလ်ကစိတ်ပိုင်းဆိုင်ရာညံပိုင်းဆိုင်စိတ်ပိုင်းဆိုင်ရာဆိုရင်စိတ်ဆွမ်းအပိုင်းဆိုင်ရာညံဆွမ်းအပိုင်းဆိုင်ရာကိုတမ်းမှထွားကြအောင်လေ့ကျင့်ရတာဟုတ်လားဒါပဲဝါဒနာပါတယ်ကိုယ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာတစ်ခုမှမပါဘူးလားစိတ်ပါလိမ့်မပါနိုင်လားကစိတ်ကူးနဲ့ဖြေကွာကိုယ်ပိုင်းဆိုင်ရာလေ့ကျင့်ရတာနဲ့စိတ်ပိုင်းဆိုင်ရာလေ့ကျင့်ရတာ ตาตั่วส่วนเบี้ยอศีปีเมทินอืมอศีปีอ่ะก็တော့စိတ်ပိုင်းဆိုင်ရာလေ့ကျင့်တာတော့အศีပြီပဲဘာလို့တော့အသက်ရွယ်လည်းရလာပြီဆိုတော့တန်းနဲ့ရုံနဲ့ရုံနဲ့ဘယ်လိုကြည့်တော့အာတတ်ကြည့်အောင်ရုံနဲ့လုံးမြေဦး သူတော့နားယူတော့မှာအသိမကြတော့သူနဲ့မက်စီနဲ့တော့နားယူတော့မှာဘိုးလေးရှောက်မပြောနဲ့ရောက်နားယူတော့မယူတာကိုယ်နဲ့ဆိုင်တာဒီစိတ်ပိုင်းစက်ကယူကွာဘလို့ခေါ်ရမလဲမသိတရားနဲ့တရားနာနေတဲ့သူတော်ကောင်းလေးနားလဲပေးပါနားလဲပေးပါဘလို့ဆွဲခေါ်ဆွဲလို့လည်းမရ တုံးလို့လည်းမရနောက်ကတုံးလို့လည်းရှိမတရောက်ရှေ့ရဆွဲလို့လည်းမပါလားဒါပေါင်ချိုးတဲ့ဆရာတို့ရဲ့ဘာလေ့ကျင့်တာတော့ကြားကြိုက်တဲ့ဆရာတို့ရဲ့ဘာလေ့ကျင့်တာတော့လှန်ထိုးတဲ့ဆရာတို့ရဲ့ဘာလေ့ကျင့်တာတော့ ตาตบอจาเกเรนันนะเมนตาหรอบาลีจินาโดติชันซินซาหนอติชันซินซาหนอรูปีนะตังกิริฐีนะตังกิริฐันติมันโนวาโหอไปต้องใส่ดอลีเซดงาเปียวเกบาดีเดขณะกูกองนี้กะอดิกะหมอบุสิทธะปัญไสยาสิทธะปัญไสยากะอี้จีดา ဘလောက်ထိလေ့ကျင့်တော်မူခဲ့ကြသလဲယဟန္တာဖြစ်တဲ့အဖြစ်အပြည့်ထွက်တာလို့ဒီလိုပြောတာမဟုတ်ပါဘူးဒါစိတ္တဥစ္စာတွေကိုစွန့်ပြီးတော့
Pong chore is here or you swing. See the onsad is so bitter, didn't? Those only them at the rent only. People go here, say her. Yeah, did some little bomb, bian bian, young women, ten the lamb. What did they say, Mushi, the Madonna on leeching air, a blue leeching air, a ten the lay? Hold on. I said, I don't know. Papa, the main remedy in Mano, Putus in here, say, Sura, Macona, my dear, Muliore, Sura, Hudeni and Biodo, Macone, Ayongo, Tana, Chai Bido, Macone, sick a logo, Tana, light day, loop, yoga, bibi, yoga, bibi, Ether Lumugo, nine on leeching yana, nine on leeching on Mujana. Go you Uzin Sierra Dangaro, Shimianity, the Russian Evante. Go you Uzin Sierra Dangaro, Shimianity. Say leeching you chinage at a Dumianti boom hoop who? Dina swan, the Madi swan, Pina swan adi, do the dead door. Dina the Madi so that say Bains Hayan swan adi. Pina swan so that Yamains Hayan swan adi. Dalito Nare Nene Wendwa in Sepio Rome. Wendwa la. Say Bensayan swa Namu leeching aroma. Sero iri leeching on Mure, Shishi Drogon iri leeching on Mure, say Bensayan swa ago leeching at Kama. Mabia dan leeching. So though I be other leeching on your name at Dani Donai, Mayau. Mayabu, a chain me, a chain me, a chain me, look at it. Canarang, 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 canarango. A mere look, you are my canarang said by a mere only. A mere canarang, a mere a chain me, but look, you are Malay. Say, basically, a legion, the are. Look, and I go go damage. German dance on legion, a bogo de ma. Je udo, a mere banyari, li aludo banyari. Do saya saya daddy yao, asa harari taubai yada lo. Papa call it, energy call it, baru call it, protein call it. Kanda ma? Vitamin call it, baha call it, kojina call it. Kana kugong it, dama tuan chai on lichin yade duri ma. Nangwa lu achet di pi pi biya de abien. Kana go jama tang swambu go. Piercy that day, yet these are banya, beaming as of the other relation. One did it. Edama do legion at thy omnianali. Edama legion at thy omniana. Edelus, so you see, Bensang and Swan ye do there on Antoine Durog only, supplement load eh. Top and Pizzy be me, support Lumi Ari, Luri, Miaji. Hold on. Say gongo, top banya, the low, say gongo, nyangonga, top banya, the low. Nyangongo, say gonga, top banya, the low, nyangongo, say gonga, the top banya, the low. Take a legion, nyingi. The young alone twinny ro mujiade, who go in titty lily as I be, who shall eat it than a roidity? The Russians here eat it, though. The young alone twinny ro mujade, the Russians here eat it, say I eat it, yah. Kuyini uzini sero dangaro rile miyadi. Tayahu liza do amchi na uti gawa. Amyema biya nalongdu hini ya renda. Taru loka luri lichi naga du chinda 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 sura. Teke sikbai saya ga bhakiri da nausha ma mawen au nyan dwe soye. Zan dwe soye tamata dwe soye. Bhandi gura na ma mawen au. Mira Lumakayabu, demon no shemagon win eh? Say Bensay and Swan Arigo, ya old Jews are out of legion at Kama. And now she be me, Pinyanya Swago, and now she be me, Gidida, a chim use on it. A Bianle win at the Lulu, a tema sinner she be that Nudiaga. Magone say that, Gone say that good, no shep here, see me, Magone say that gale, a being on win la and the Lulu, Mugu tema go she be that new one now. Below leeching and my pet dancing the other day. Till only little lonely lady, leeching and seeing the other way.
Hola. Nali zijine, the bobo zijine. Palus hero idi. The chose hero gidi go piercing goromia jiga quimpure, dore man nijile, ni, mure man nijile, ni. But if you don't use a panwaji and dangwanga, couldn't the bayam yara gunia. A panwaji and dangwang more moody, be the same matata lushi. Say swan agu, no shep piercy that it. Nyan swan agu, no shep piercy that the gilly dadiga. No man nilo boom yare, doma nilo boom yare, mohu. What good owner do the young yam do? Doma nile lua leve, doma go di gilly danigurana, we makaya on yarame. No man nile lua le, no man gilly danigurana, we makaya on yarame. Oh, the lashing and you a gigi colo. Going using serra dangaro, shimia de colo. Tillu nijada, have you? Piaging Goromia G. Sari Birigo, oh, Naga, Madame Lila Nijare Duri. Go say Ted or Loba, Roda Mohabe, when can you maro? Go say Demaro Gamesa and Nigurana, Yavarani, the Bay Picanimaro. The real Lendo Dane Kayabi, the real Lendo Dane Kayabi, so you know. A Pima Canyello, Elo Macayago, Mabia Dan Josania. The Kurashinenda. Piojinado da Liva. Sari Biri Briadi Dini Dale, Ericoli Mouin on Lube. Ilida Mouin on Lube, Nurinari Mouin on Lube. Sari de Aligenia. Sarema Pedro Mondori in Bahuli. Sarema Wariani Bahuli. Hola. The gay go, say tongue on in it. Then butcher, be in it, boot goody, say on the mariga, then jab be in it, the look, the beauty gale, then you need other. A dinyang on in it, then be in it, the look, a dinyang on in it, then you need other. Disari, ha, neve, say gong, a dinyang on my pa, bene, two meetings they don't machine. Say gong would leech in Bizama. Adinian gong would leech in Bizama. Go some catcher chatter, say gong and some catcher chatter, Adinian gong and some catcher chatter. But Say gong, nyan gong, balu le jemle. Jung na miyago, say gong ne jibe alo lo ye, say gong thara, juan jen la rehi. Baha jong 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 flu su say gong liya yen tuat duat. Baha jong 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 say gong liya yen tuat duat. Hou la. The chua biode de tiga nija de biro ro kuduri lo ta biro. Oh, Mahodio say pie biro. Mahode si yao in bululo. Mahu say gongli ching it, say gongli ching it. Be kudu lo, nida dua loke. A chay mui loke. Loke de kama say gongli go leeching and win biro. Say gongli go anka on leeching a yin. Papu se handuro. ဒီကနေ့ရှင်းနေတာတွေဘာမှစိတ်တဲ့ပြောစရာမလိုတော့ဒီကနေ့ရှင်းနေတာတွေဘာမှပြောစရာမလိုတော့လေ့ကျင့်ကလေးလုပ်ပြီးသမ်းမှာလေ့ကျင့်ကလေးလုပ်ပြီးသမ်းမှာအញ្ញံတီထောင်လူတို့ဘာမှနေကြတဲ့ပုံကိုယ်တွေမှာလည်းသောတာပန်ဖြစ်ကိုရှိတယ်တက္ကရာကံဖြစ်ကိုရှိတယ်အနာကံဖြစ်ကိုရှိတယ်နောက်ဆုံးတန်တတိမတ္တိယဟနာဖြစ်ကိုရှိတာပဲဟုတ်လား အနာကံကလွန်သွားရင်တော့ယဟနာဘုရားနဲ့ဆိုတာအနာဘောင်ဝင်ရတာလေစိတ်ကောင်းကိုကိုယ်ဘယ်လောက်လေ့ကျင့်မှလဲကျင်းအိယံတီထောင်လူတို့ဘောင်မှာနေရင်အဖေးဆိုရင်ဇနီးမယားကိုအမေးကိုတားရီသမီးတွေကိုပတ်ဝန်းကျင်အတိုင်းဝိုင်းကိုဘယ်လောက်စိတ်ကောင်းမွေးလိုက်မလဲမွေးလိုက်စမ်းအနာတပိန်တထေးကြီးလို့စိတ်ကောင်းလေ့ကျင့်နေတာစိတ်ကောင်းကိုလေ့ကျင့်နေတာသူစိတ်ကောင်းနဲ့ပဲလောကကြီးမှာဖြတ်သန်းနေတာ Say gone away, Say gone away, Say gone away.
လေ့ကျင့်နေတာလေ့ကျင့်နေတာတွေ့ကြည့်ပါလားဆင်းရဲနှွမ်းပါတဲ့သူတွေကိုလူးနေလူးနေလူးနေတယ်ဆိုတာတခုခုတသိန်းလွှဲလိုက်ပြီနော်ခေတ္တကိုအဲ့လိုလူကိုလူလိုက်ရတဲ့အတွက်ဒီလူတွေဒီလူတွေစားရေးတောက်ရေးအစီပြင်းနေတယ်ဆိုတာဘယ်နည်းတစ်ခါဘယ်နည်းတစ်ခါတန်းလူးနေရတယ်စိတ်ထဲမှာတစ်ချက်မှမတွန့်နဲ့စိတ်ထဲမှာတစ်ချက်မှမတွန့်နဲ့စိတ်ကောင်းလေးစိတ်ကောင်းလေးစိတ်ကောင်းလေး ဟုတ်တယ်မလားစိတ်ကောင်းလေးအဲ့လိုလှုပ်သွားရင်လှုပ်သွားရင်လှုပ်သွားရင်လည်းလူမပါတော့ဘူးစိတ်ကောင်းကြီးပဲလှုပ်နေတာဘွားဘွားမြင်နေဟိထစ်ထစ်ရှားရှားမြင်နေဟိဟုတ်လားတားဥက္ကသိင်္ဂလှုပ်နေတာမဟုတ်တော့တားဥက္ကသိင်္ဂစိတ်ကောင်းကိုကဟုတ်လားခဏလာပြောနေဖုံမဘုရုလန်းလူချင်းသေးတယ်ဘုရုလန်းလူချင်းသေးတယ်ဘုရုလန်းလူချင်းသေးတယ်ဖုံမမြင်လိုက်သားပဲဥက္ကသိင်္ဂကြီးမဟုတ်ဘူး တားရဲ့စိတ်ကောင်းလေးတားရဲ့စိတ်ကောင်းလေးကသတိပေးနေတာမြင်လားစိတ်ကောင်းကိုလေ့ကျင့်ရစမ်းမှာစိတ်ကောင်းကိုလေ့ကျင့်ရစမ်းမှာဝါဝါကြီးလဲနိဗ္ဗာန်ရောက်ပါတယ်ပိမ့်မိန်လဲနိဗ္ဗာန်ရောက်ပါတယ်ဝါရပိဏာကတော့လူလောကသဘောပြောစရာမလိုအယက်ပူတဲ့သူလဲနိဗ္ဗာန်ရောက်ပါတယ်အယက်မြင့်တဲ့သူလဲနိဗ္ဗာန်ရောက်ပါတယ်ငါနဲ့၆နှစ်၇နှစ်တည်းလဲနိဗ္ဗာန်ရောက်ပါတယ်ရှစ်ဆယ်
စိတ်ကောင်းနဲ့လေးကျင့်ရမှာလားဆိုတော့အသိဉာဏ်ကောင်းနဲ့လေးကျင့်ပေးတယ်မှာဘလို့လေးကျင့်ရမှာစိတ်ကောင်းတော့ငါတော့စိတ်ကောင်းလေးအသုံးချပြီးတော့နေ့တူတူကအလုပ်လေးလုပ်လို့အပြောလေးပြောလို့စိတ်တွေကုလို့ဆိုဒါစိတ်ကောင်းအသုံးချတာစိတ်ကောင်းလေးကျင့်တာပဲလေဟိုတနေ့ကပြောခဲ့ပြီးစိတ်ကောင်းဟောစာဝတ်လို့ကတော့ဝတ်လေလေးသိလေလေးပဲဆိုတာဒီဘက်ကလည်းအသိဉာဏ်ကောင်းလေးလေးကျင့်ပေးတယ်မှာ
Yang ini mie be, ini macam ni, pelan pelan, biro tu ini senza ni dah. Ni romau ni kan, oh cuy tan taye ye ne li. Lihat ngan sen ni lah jadi, dulu Cina ni dulu, pemu le teni dah, abang pi dah ha, ni ari cawna iko kona iche na ilau soi. Ye dua cuy, ari mac pelan pelan, eh biro, macam ni segau ni bari luke le, segau ni, pelan mui ke dah le. Nah, di ni angkau ni, belau tinggal di sini angkau singgah tu le. Si kau ni angkau belau di sini angkau singgah tu le itu. Nida dua, si kau ni di sini angkau singgah ni. Nida dua, di ni angkau ni di sini angkau singgah. Dah liri biang dua biro. Mie kain bawasalah di cha. Let's keep in doubt ada mie kain bawa utoh mie kain. Karena mie kain bawa mah. Lomi hong kain, eh biro belen lampi. กูสิ่งกองลิจิงันกูยังกองลิจิงันเสงี่ยอะไรเปลี่ยนจีเมียอะไรยาราชีเลยคุณที่เปลี่ยนบ่เลยคุณที่เปลี่ยนบ่เลยตารู้อ๋อเด็กเล็กสิ่งกองลิโยยังกองลิโยลิจิงันเสมาสิ่งกองต้องชอบไปเลือดตัวยังกองต้องชอบไปเก็บเยอะแต่ยังกองอะไร คุณตาอารมณ์ไอ้ลูกไทยนี่ตาดีเป็นยังยังกองสีเลือดดูอันนี้ตาพิจารณาดูตาสีเลือดดูเนี่ยยังกองสีเลือดดูเนี่ยโลกอันนี้มองเนี่ยกว่าเลยดูตาสีเลือดดูอะไรมีเมียนอะไรดูพิจารณายังกองสีเลือดดูอะไรมีเมียนอะไรพิจารณา เนี่ยน่าเชื่อตัวละเชื่อผมอย่างเดียวว่าไหมดูตาจีเรตัวเลยมีเมียนน้ำยาพิจารณายังกองสีเรตัวเลยมีเมียนน้ำยาพิจารณาบางคนดูอะไรสุดหรอดูตาพิเศษตัวก็มีเมียนน้ำยาก็พิจารณาพิบิดตัวพิจารณาลงมาตัวยังกองสีเรตัวมีเมียนน้ำยาก็พิจารณา ตัวพี่ชิมไปมาฮักกูฮัลโหลเบียวอะไรก็ได้รู้ไทยไรไปเห็นมั้งล่ะถ้าข้านาดว่าเรามาบ่เล่าอ่างดว่าเรามาบ่เล่าเจ้ากันดว่ามาบ่สรีสัตย์อาบีดูด้านในมีนาบุญเนี่ยเนี่ยพิจารณาเนี่ยดิปลุลิมีไรบ้างล่ะสิพิจารณากูพี่เลี้ยงดูบีระกันเนี่ยเนี่ยดว่าอะไรตัว
ညံကောင်းတဲ့သူဒေါသအာကြီးတဲ့သူကြတော့ဟင်ဟင်သူလည်းပြဿနာကိုမြင်တာပဲသူပြဿနာတဲ့သူကိုယ်တိုင်ဝင်ပါပြီးတော့သူကိုယ်တိုင်ပြဿနာဆက်လုပ်တာဒေါသအဲ့ဒါညံကောင်းလေးနဲ့ဒီပေါ်ဒါလေးတော့ပြောချင်လို့ကိုပြောမှာကွအညံကောင်းလေးလေ့ကျင့်တဲ့ဆင်းရအကုန်လုံးဟာပြဿနာကြီးပဲ ဟုတ်လားအကုန်လုံးကပြဿနာကြီးပဲတားကြည့်လေသဘောတွေ့မှာမဟုတ်ဘူးဒေါသနဲ့မဟုတ်ဘူးညံနဲ့သဘောမတွေ့ရင်လိုအပ်တာလေးဖြည့်ပေးမှညံကတားတွေ့လေသဘောတွေ့မှာမဟုတ်ဘူးညံကဒေါသနဲ့မဟုတ်ဘူးနော်အဲ့တော့ညံကပါပြတားတွေ့လို့သဘောမတွေ့လိုက်တာနဲ့အော်သူ့အားနဲ့ချက်ကပါသူ့လိုနေတာပါသူ့လွဲနေတာပါအကုန်လုံးအဲ့ဒါတွေပါညံကသိတယ် ညာအမြင်ကျဲလာတယ်လေဟုတ်လားနားလည်လားခုပြောစိတ်ကောင်းနဲ့လေးချင်းလေးချင်းလေးချင်းစိတ်ကောင်းနဲ့လေးချင်းရင်ကုသိုလ်တွေတိုးလာတယ်အကုသိုလ်တွေမဖြစ်ဘူးစိတ်ကောင်းနဲ့လေးချင်းနဲ့ခါဘာကျေးဇူးများတက်ကြွလာတယ်လူကတော့မလုပ်ရသေးဘူးစိတ်ကောင်းကဆုံးဖြတ်ပြီးသွားပြီလူကတော့မလုပ်ရသေးဘူးစိတ်ကောင်းကလုပ်ပြီးသွားပြီတွေးပြီးသွားပြီကြံပြီးသွားပြီ ညံကောင်းနဲ့ကြတော့အမြင်ကျဲတယ်။ဒါမြင်လိုက်တာဟာပြဿနာပဲ။ပြဿနာနဲ့အတူတူပါလေဖြည့်ရှင်းချက်တွေ့တယ်။ပြဿနာနဲ့အတူဖြည့်ရှင်းချက်တွေ့တယ်။ဘာတွေ့မှာပေါ့ပြဿနာနဲ့အတူဖြည့်ရှင်းချက်တွေ့မှာပေါ့။ပြဿနာဖြစ်နေတာတွေ့လိုက်ရင်ပြဿနာဖြစ်ရတဲ့အကြောင်းရင်းသူသိသွားတယ်။ပြဿနာဖြစ်ရတဲ့အကြောင်းရင်းကိုသူဖယ်လိုက်တာနဲ့ပြဿနာပါဖြစ်လေ။ရှင်းပြတာဖြစ်သွားတယ်။ ဤစကလုံးအနေနဲ့ပြောမယ်ကွယ်ပြုတ်လက်တွေ့အကြောင်းကိုစကလုံးအနေနဲ့ပြောရတာတအားခက်လားဘုံမုံတို့ဇဂိုင်းမြေကမ်းပေးမှာညနေဆောင်ကြတော့6နာရီ9နာရီနေဝင်ချိန်အေးရစအပြီးအဲ့ဒီအချိန်မှာဘုံမုံကဘောင်းပီတို့လေးနဲ့ဒါမှမဟုတ်လုံကြီးလေးဝတ်သွားပစိုးအဟောင်းလေးတစ်ထည့်အပေါ်ခုံးမတင်ပြီးတော့ အဲ့ဒီကန္နာပဲတော်ပြီးတော့မြခင်ပေါ်မှာအဝဟောင်းလေးခင်းခင်းပြီးတော့ပလက်လေးလန်းဒူးလေးချိန်ခုဘုံဘုံပြောတာတွေပုံပေါ်လားပုံပေါ်လားဒါဆိုစိတ်တုံနေတဲ့အချိန်ပေါ်မလားလောဘကြီးနေတဲ့အချိန်ပေါ်မလားမောဟကြီးနေတဲ့အချိန်ပေါ်မလားမာနကြီးနေတဲ့အချိန်ပေါ်မလားဒါဆိုတကယ်တမ်းကျတော့စိတ်ကောင်းလေးမွေးကြည့်တယ်မှာလေးချင်ငန်းအတိညာကောင်းလေးမွေးကြည့်တယ်မှာလေးချင်ငန်းလောက်ကြည့် လူတယောက်စကားပြောလိုက်တာတွေရဲ့ပုံရိပ်တွေအဓိပ္ပာယ်တွေအကုန်ပေါ်တယ်စိတ်ကောင်းရှိတဲ့သူမှာပုံရိပ်ပေါ်ပြီးတော့ညံကောင်းရှိတဲ့သူမှာအဓိပ္ပာယ်တွေအကုန်ပေါ်သွားဖုံဖုံနဲ့ဓာတ်ထက်စကားလုံးမပြောတတ်တော့မသုံးတတ်တော့ကိုယ်ကာယကိုလေ့ကျင့်ခံဆင်းရလို့ဟိမပြတ်တမ်းလေ့ကျင့်ရလို့ကဘာမှထိတ်တန်းရောက်နေတဲ့ကိုယ်ကာယပြင် စွမ်းနိုင်တဲ့ပုံကိုယ်တွေရှိသလိုစိတ်စွမ်းအားတွေကိုလေ့ကျင့်လို့ကဘာမှထိတ်တန်းရောက်နေတဲ့ပုံကိုယ်တွေလည်းအများကြီးပဲအနည်းဆုံးတော့စိတ်ကောင်းလေ့ကျင့်ခံစေညံကောင်းလေ့ကျင့်ခံစေစိတ်ကောင်းလေ့ကျင့်ခံစေညံကောင်းလေ့ကျင့်ခံစေနှစ်ခုစုံလိုက်ရင်ပျော်သမျှပုံပေါ်ပြီးတော့အဓိပ္ပာယ်မြင်တော့ကွာအဲ့လိုပဲပြောရမှာဓာတ်တက်ပို့ပြီးတော့လေဖုံဖုံမပြောတတ်ဘူးပဲထားလိုက်တော့မပြောချင်တော့
legend and machine name mula. Say so uncle or legend and machine name mula. Say legend and sin name, young legend, eh? Sin name. Digan one other than the digan under the midi bazanari, rather one under the rather under the midi bazanari. About digan other than the digan better than the rather under the rather than better than the Dali lonely, say legend and sin it. Pomono at a GGJ shall be a hobby. Sierra Yale Guaha, Palu Ponchula Yara, Rolo, Pomono Biogayara, eh? Being a young man at Lila is over the whole Dwee, Dwee, Hosilla, Dizena. Sierra Yma, Ponglepore, Riverebore. Hola. Ponglepore, Riverebore. Dilukuda Naya, do Nama, Luchide. Came and a little messer, Juma Bow, Ruby Omro.
จูมติฮู้ลุบดุอ่ะเปียวมะโรงเอลุลาเดไอ้เฉยมาดิโลลิปองกูชูเปียมะโลจูมติฮู้ลุบดุอ่ะเปียวมะโรงมะตุยไนอองอั้นออเสียกองละออสึกเลจิงันสึกซวนอั้นเลจิงันซินดาโรมูเดอะชินเม็ดดิบาหุล่ะพะมูนโนอ่ะดาบูมติบามติโกโกหุ่ถิ่นพี่รออะเม้ปัญญายะอะเมเนลิลาจิปองมะชูเบเนติเปออมมางะจูเนตุฏฐะบากวาดิบาดิ ပြောခြင်းအားဖြင့်ပြောနေကြတာရည်စရာကြီးမဟုတ်လားစိတ်ဆွမ်းအားကိုဆွမ်းအားလေ့ကျင့်နေသူကျင့်ကိုဒီရွယ်ရောက်မှတော့ကိုဆွမ်းအားကျင့်လို့တော့ဟုတ်တယ်မလားစိတ်ဆွမ်းအားလေ့တော့ကျင့်ပေးကြပါကျင့်တဲ့အခါမှာစိတ်ဆွမ်းအားကျင့်လာတဲ့အခါမှာစိတ်ကောင်းဆွမ်းအားကဘာဖြစ်လဲတိုးလာတယ်ဘာဖြစ်လာမလဲ ညံကောင်းဆွမ်းအားကတိုးလာတယ်ဘာဖြစ်လာမလဲနညံကောင်းဆွမ်းအားတိုးလာရင်အမြင်ပိုးကျလာတယ်စိတ်ကောင်းဆွမ်းအားတိုးလာရင်ကိုအထူးလုံးเสียမလို့တော့တိုးလို့သူလုံးနေတာလေကျွမ်းကျင်သွားပြီလေစိတ်ကောင်းဆွမ်းလာရင်တိုးလာရင်စိတ်ကောင်းဆွမ်းအားတွေတိုးလာရင်ကျွမ်းကျင်လာတော့သူ့လို့သူလုံးနေတယ်ညံကောင်းဆွမ်းအားတွေတိုးလာရင်ဗာလေ ကိုအားထုတ်နေတာလားညံဆွမ်းအားကတူတူလေးချင်းကဆင်းနေတာလားတူတူလေးချင်းကဆင်းနေတာလို့မြင်းလာတယ်ကွယ်ကိုအားထုတ်နေတာလားညံဆွမ်းအားကတူတူလေးချင်းကဆင်းနေတာလားတူတူလေးချင်းကဆင်းနေတာလို့မြင်းလာတယ်ကွယ်အခုဘာပြောပြောတူတူတကယ်အားထုတ်ပြီးတော့မနေ့နေ့ညအားထုတ်တာတဲ့တားတွေဖြစ်လာတဲ့အချိန်မှာအခုတရားနာနေနေကိုကိုမနေ့ကအားထုတ်တာလေးတွေပြတ်မပေါ်ဘူးလားဖုံမှုစကိုင်းမြေကံပေးအိတ်တာကိုပြောသလိုကိုပြောစရာမလို့တ
be Nahatunirago, Mahodo, Hotamona. A good Yodu, O Bolukom, Yoshi Yaipialo, the Mayar Ali, go sing him at a Boma Bola. Go tiny rago, Bomborello, Bioram Hobu, go Atunira, and better be Bobonira. I say so, Ansilo, eh? Bombonira. Every Bomboni, eh? Gilandaru, the gay Atulando. ငါအထုတ်တာမတော့သူဒီလိုလေးလုံတာငါသိနေတာငါတော့မရှိတော့ပါဘူးကွာဟုတ်တယ်မတော့သူဒီလိုဖြစ်နေတာတိုးတဲ့ကောင်တိုးနေတယ်ထွက်တဲ့ကောင်ထွက်နေဝင်တဲ့ကောင်ဝင်နေတယ်ရှိတယ်အိုးအဲ့ဒါကိုသိနေရင်သိနေရနေပြီတော့ငြင်းဝင်ကြလာအဓိပ္ပာယ်ပေါက်လာတယ်ဟမ်ထိုင်းနေတာငါဘေးကကြည့်တော့ငါတရားအထုတ်နေတဲ့ထင်ပါပဲငါအထုတ်နေတာမှမဟုတ်တာ ငါရှိတဲ့စိတ်ဆိုငါရှိတဲ့ဉာဏ်ဆိုအဲ့ဒီနဲ့လေးတင်ငန်းဆင်းနေတော့ဟိုကတူဝင်းလေးဝင်းလေးရဲ့ဝင်တာပဲထွက်လေးထွက်လေးရလဲထွက်တာပဲဝင်းနာရှိရှိပဲထွက်တာရှိရှိပဲဝင်းနာတူတူပဲထွက်တာတူတူပဲကိုငါဟမ်ကိုဒါတင်ဒါလေးကြည့်နေတာဒါလေးသိဖို့ကြည့်နေရတယ်ဒါတင်မကဘူးဟိုဟာတွေပါသိကုန်နှာခေါင်းနားမှာတူတာလို့လို့နှာခမ်းပြားလေးထိတာလို့လို့ Oh, Chibian is Samyan Diamond, the Golong on the Cuckoo Pinida Lulu. Bahaye Lula, Biomi Avi, Medila Dila. And yes, so Hadi Pilara. Holo, you won't any Pibro, Yahana, Di Pihi Luro, and Luigi Lube, Golem of your Dabuli. Babio, your six one Legion and Senya Ba. Say Gowny Legion, Legion and Lobby, Nyan Gowny Le. Legion and Lobby needed to wear Mulin Mucho, say Gone, Lolo Lanyan, Gone, Lolo Lion, Anabana de Ato de Kajado G. Who jade a champion alone to him? Nandiwa no Kamian alone to him, a dapo, a loenida. Eluman Mahoyan, a young horse, him, a gumenega, Ato Keda, Bone Biami at the Bole, Paulari, a river in Ale Larabo. Gomi Nala. To get Pilla. Eat a baby of a sick only sheet, Lully.
ဘာဖြစ်ဖြစ်ညံကောင်းလေးရှိလားလို့လေတတနာကြီးကြော်သွားပြီနိုင်တူတယ်ရှင်းမလန်တရားအထုတ်တယ်ဆိုတာအနန္တပါဏအထုတ်တယ်ဆိုတာဘလောက်အကျိုးကြီးတယ်လေဘလောက်အကျိုးကြီးတယ်လေဒီနေ့ကိုစိတ်ဆွမ်းကိုစွမ်းလေးကျင့်လို့ကိုမရတော့ဘူးလေအဲ့တော့ကိုဘာလောက်တာလဲစိတ်ဆွမ်းကိုလေးကျင့်တဲ့အခါမှာစိတ်ကောင်းစွမ်းအားတွေလဲတနေကုန်ကျင့်တဲ့ညံကောင်းစွမ်းအားတွေလဲတနေကုန်ကျင့်တဲ့ ไอ้เนี่ยทอดปั้นไงตะเกณฑ์อ้าทุบไปเลยโซดะกูตะแมดแต่เฉยมาปูพี่รออ้าทุบลงเสร็จเหมอ๋ออ้าทุบนี่แหละงางาไม่หุบบาล่ะตริญญ์หุบดมุล่ะตะเกณฑ์จะต้องงาโซดาไม่ใช่ปูสอยดีบักก็ใช่แต่ทินน่ะอยู่แล้วเปี่ยวตัวยอตะเกณฑ์ใช่นี่แหละตริญญ์อำนันเตียแล้วเมียนยอโลกะนี้มาผิดนี่จ๋าฤาฤาเมียนยอสอแล้วเสร็จหอลงไม่กุ่นနိုင်หุดาเกจีนั่นตัว ဟုတ်လားရိုနေရိုအားကြရင်ကိုကပါလေ့ကျင့်ခန်းဆင်းရမှာစိတ်စွမ်းအားစိတ်ပိုင်းဆိုင်ရာလေ့ကျင့်ခန်းဆင်းမှာအဲ့ဒါကိုတရားအထုတ်တဲ့ခေါ်တာပဲခုလိုပြောရင်အာနာပါနာအထုတ်တဲ့ခေါ်တာပဲရှင်းမလားလုံးမလားမနေနေညမပြတ်တမ်းလေ့ကျင့်ခန်းဆင်းညပါ ဖျားရှင်အဆူဆူဒီတရားအထုတ်နေနေပဲနိဗ္ဗာန်စံဝင်သွားတာသူတော်ကောင်းတွေဒီလိုပဲနိဗ္ဗာန်စံဝင်သွားတာဘာပဲပြောပြောဒီဘဝမှာနိဗ္ဗာန်စံနိုင်ရင်စံဝင်နိုင်ရင်စံမစံဝင်နိုင်သေးရင်လည်းပဲဘာပြောပြောတအားမဖြစ်ခြင်းနဲ့စိတ်ညစ်တာမဖြစ်တော့ဘူးတအားမဖြစ်ခြင်းနဲ့အကုသို့မဖြစ်တော့ဘူးတအားမဖြစ်ခြင်းနဲ့ကုသို့ဖြစ်တယ်အတိညာနေဘလောက်ကောင်းလာပြီးတော့ကြီးစံကိုဆိုတာထင်ထားတာနဲ
ပြီးတော့ပြုသမ्या ကုသိုလ်ပျောသမ्या ကုသိုလ်စိတ်ကုသမ्याကုသိုလ်တွေဖြစ်ကုသိုလ်ကပေးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးဝိပဿနာဉာဏ်ရမဉ္ဇဏ်ဖွညာရနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း Okay, alone put had a good to a meow will I jaw. Alone, jaja, the mea, a mea, a mea, a mea, yura, muja, bagondo, da do, da do, da do. Alone, jaja, the mea, a mea, a mea, a mea, yura, muja, bagondo, da do. Da do da do. Along, jaja da mia, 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 yura muja bagondo. Da do da do da do.